ားလုံးမဲ့မိလာပါတနင်္သာရီချန်ပီယံသက်တွေအတွက်ပုံမှန်တင်ဆက်နေတဲ့ဖော်ပြစီစဉ်ကနေထူဆိုပါတယ်ဒီနေ့မှာတော့ဆောင်းမရှင်ညီမင်းဆက်ရေးသားထားတဲ့အမိထံသို့ထောင်မပေးစာလို့အမည်ရတဲ့အစေးလေးကိုတင်ဆက်လိုက်ပါတယ်အမိထံသို့ထောင်မပေးစာမနေ့ကအမေစီရောက်တော့အမေကကျွန်တော်နရသိန်ထဲရှိစဉ်တို့ကသူ့စီရေးပိုးဖြစ်ခဲ့တဲ့စာတချို့ထုတ်ပြတယ်။အမေထုတ်ပြတဲ့ကျွန်တော်ရဲ့နရသိန်ထဲကစာတွေကိုပြန်ဖတ်ကြည့်ရင်သားတွေနဲ့ပတ်သက်ရင်မှတ်မှတ်ရရရှိတတ်တဲ့အမေကိုချွေးဖက်မိတယ်။အမေကိုချွေးဖက်ရင်ဘာအဆက်အသွယ်မှမရပဲဝေးကွာနေကြတဲ့မိသားစုတွေအကြောင်းစိတ်ရောက်ပြီးတော့နာကျင်စိတ်ကနှစ်ခဏလိုက်တက်လာတယ်။ရှင်ခွဲတေခွဲမှာအမေဝေးနေရတဲ့သားတွေအဖေဝေးနေရတဲ့သမီးတွေအေးဝေးမိသားစုတွေဘလောက်တောင်ရှိနေခဲ့ပြီလဲအမေကိုဖတ်ထားရင်ကျွန်တော်စာတွေဖတ်ရတော့အမေဘယ်လိုခံစားခဲ့ရလဲလို့မေးမိအမေကကျွန်တော်စင်ပြင်းရှိတွေကိုသူ့လက်နဲ့ထိုးဖက်တတ်ဖန်ရင်သူ့ခံစားရချက်တွေကိုတစ်ဖွဲတစ်နှွဲ့ပြန်ပြောပြတယ်စာကိုပြန်ဖတ်ကြည့်ရင်အဲ့ဒီအချိန်တို့ကအမေရဲ့ခံစားရစိတ်ကိုကျွန်တော်မှန်းဆောက်ပုံပေါ်ကြည့်နေပြီ။အမေ။ဒါစာရေးလိုက်တယ်။အမေနေကောင်းရဲ့လား။ကျမရေကိုဝင်းဆဲအောင်တော့။ဒါတော့ကောင်းသည်ဖြစ်စေ၊ဆိုးသည်ဖြစ်စေ။အမေရှိကမမမမရှိခဲ့တဲ့အမေကိုလွတ်လပ်စွာပြန်လဲတွေးဆောင်ရချိန်မှာမမမမနဲ့ပဲရှိနေစေချင်တယ်။ဒါဗမောထောင်ကို29 February မှာရောက်တယ်။အေးအေးဆေးဆေးပဲလို့ပဲဆိုပါတော့ထောင်ဆိုတာကတော့အိမ်မမဟုတ်တာထောင်လိုပဲပေါ့။ဒါတို့ရန်ကုန်ကနေမန္တလေးမန္တလေးကနေမြင်းကြီးနာမြင်းကြီးနာကနေဗမောအဆက်ဆင်ပဲခီးစဉ်ကရန်ကုန်ထောင်ကနေည2နာရီလောက်ထွက်ခဲ့ပြီးမနေ့4နာရီရန်ကုန်မန္တလေးစပို့ရထားနဲ့လိုက်ရတယ်။ဆရာမြတ်တန်တင်းရဲ့တောင်တွင်းရထားကျင်းနီရထားလည်းမဟုတ်သားတို့ရဲ့ပြည်သားကဗျာဆရာကြီးမောင်ချွန်းတွေရဲ့ရထားလည်းမဟုတ်မန္တညလမ်းဆယ်ညလို့ပြောရလောက်အောင်ဤညော့လေးလံနှေးကွေလွန်လှသောအမျက်ရထားပေါ့အမေရဲ့ကိုရောက်တဲ့နေရာမှာပိတ်ဆို့မထားပဲနောက်လူတွေကိုကျွန်တက်နင်းဖြတ်တန်ခွင်ပေးတာလမ်းဖွင့်ပေးတာလောကနေတရကောင်းတဲ့အရာပေါ့မေဒါပေမဲ့ရထားခီးမှာတော့မကောင်းသလိုပဲဘာဖြစ်လို့လဲဆိုတော့သားတို့စာပို့အမျက်ရထားကြီးဟာရန်ကုန်ဘူတာကနေအချားမြင်ရထားတွေထက်အစုံစိုးထွက်ခဲ့ပြီးမန္တလေးရောက်တော့အနောက်ကျဆိုရထားဖြစ်နေလို့ပေါ့အမေ21ရက်မနေ့4နာရီကထွက်ခဲ့တဲ့ရထားဟာ22ရက်မနေ့8နာရီလောက်မှပဲမန္တလေးဘူတာကိုဒုတ်ဒုတ်ထိရောက်တော့တယ်အမေလမ်းမှာနောက်ကရထားတွေကိုကျော်ဖို့အတွက်ရပ်ပြီးလမ်းပေးခဲရတာအချိန်ကြီးပဲပေါ့အမေရမန္တလေးထောင်မှာညအိပ်ပြီး24ရက်အင်္ဂါနေ့ညနေ9နာရီခွဲရထားနဲ့မြင်းကြီးနားကိုဆက်ထွက်ရတယ်လန်ခီးမှာတော့အားလုံးအေးဆေးပါပဲမန္တလေးမြင့်ကျင်နာခရီးစဉ်ကတော့တအားအတွက်အသည့်အဆန်ပေါ့ဆရာမြတ်တန်တင်းရဲ့သူ့ရဲ့မြင့်ကျင်နာမိုးကောင်မိုးညင်းစာပေဟော်ပြောပွဲခရီးစဉ်မှာတွေ့ခဲ့ရတဲ့ကချင်ပြည်နယ်ကိုပြင်သစ်ကဗျာဆရာပရေဘာရဲ့ကဗျာတပုံးဖြစ်တဲ့ပီကာဆိုရဲ့ဇလက်မီအိတ်ဆိုတဲ့ကဗျာနဲ့တင်စားခဲ့တယ်ဆက်ကူဖြူကြောင့်သားစပွဲပေါ်မှာဦးဟောင်းလုံးတွဲကြနေတဲ့အယုတ်ပြန်ခံခွက်အတွင်ကတစစီလွင့်ဖွာထွက်တော့မဲ့ပြာစများဆရာမြတ်တန်တင်ကချင်ပြည်နယ်ကိုဖွက်ခဲ့တဲ့အချိန်က1990ခုနှစ်လောက်ကပေါ့ဆရာမြတ်ကကချင်ပြည်နယ်ကိုစန့်ကျင်ဘက်တွေပြောင်းတီးနေတဲ့အရက်လို့ဆိုခဲ့အခုလဲတိတ်တော့မထိုးဘူးထင်တယ်ကချင်လေသူမတောင်သူမလေးတွေကကောက်ဆွပေါက်ပြားနဲ့ရန်ကုန်မြို့သူတွေစီးတဲ့စကောဖဏန်နဲ့မှုတ်ကုတ်ကုတ်ဘူတာယုံလေးနဲ့ဘယူတီဆလွန်နဲ့တောင်ရအသွားမှာခလေးငယ်ကိုရိုးရခချင်းဆောင်နဲ့ခြိပိုးဆိုင်လွင်သွားတဲ့သားသက်အမေကလည်းအခုတော့ခြိဆောင်အစားတရုတ်ဖြင့်တပတ်ထင်နဲ့ချိုင်းပဲနဲ့ကိုစုံဆိုင်တွေမှာလည်းငါတစ်တာ ready made အစားစာပစောချင်းပြားကြီးရိုးရခောင်းကြီးဝီစကီဘီယာနဲ့ပေါ့မေဆရာမြပြောခဲ့သလိုဆက်ချင်ပဲတွေပျော်တီးနေတဲ့ခချင်းပြည်နယ်ပင်လုံစာချုပ်ကိုယ်စားလှယ်တွေဖြစ်တဲ့စမာဒူဝါဆင်ဝါနာ
ဒူဝါဇော်ရီတို့ရဲ့မျိုးတော်မြင့်ကြီးနာကတော့သားတို့ကိုလည်းကျိုးဆိုမှုကဆန်းတယ်မေသားတို့မြင့်ကြီးနာကိုရောက်တော့ညဆန်နာကြီးကြော်ပြီလျှက်စီးတွေလက်ပြီးမိုးတွေကလည်းတက်တက်မဲမဲရွာလို့ပေါ့သားတို့ကိုမြင့်ကြီးနာပူတာကနေမြင့်ကြီးနာထောင်ကိုလိုက်ပို့တဲ့တုတ်တုတ်ကလေးသမားထောင်ပေါ်သားကတော့မိုးရွာလို့အေးအေးပေါ့သွားတာတော့တဲ့သားတို့ကတော့ခက်ခိုက်တူလို့ပေါ့မြင့်ကြီးနာထောင်မှာညညအိပ်ပြီးဗမော်ထောင်ကိုမြင့်ကြီးနာဗမော်အမြန်လိုင်းကားနဲ့သွားရတယ်။မြင့်ကြီးနာထောင်မှာနေရတော့မင်းမရတဲ့အဖြစ်ကတော့ထောင်ကိုရောက်ပြီးနောက်တနေ့မနေ့ခင်းမှာအစာရှာတွေ့တဲ့မြက်အိုကြီးဖြတ်ပြန်သွားတာကိုတွေ့ရတာပါပဲ။အဲ့ဒါနေတိုင်းပဲလို့ပြောတယ်။မြက်တွေကအများကြီးပဲ။ပြန်လာကလည်းနေ့နေ့ကလေးရဲ့လှလိုက်တာအမေရအတောင်ပါခက်တံတွေကိုအတိုင်းသားကြားနေရတယ်။ဆောင်းအုပ်တွေထဲမှာဖတ်ဖူးတွေ့ဖူးတဲ့ဖလက်ဖလက်ဖြန်းဖြန်းဆိုတဲ့အတံမျိုးမဟုတ်ဘူး။တကယ့်ကိုလေထဲမှာအရှင်ယူပြီးအတောင်ကိုညွတ်ညွတ်နွဲ့နွဲ့အားမအပြည့်ပြန်သွားတဲ့အတံဟာတကယ့်ကိုလှလိုက်တာအမေရ။ရွှေရွှေရွှေနဲ့ပြီးတော့အတံကအနစ်အမြစ်နဲ့မြင့်ချီနာကနေဘုံမော်ကိုမနဲ့၈နှစ်ရီထွက်တဲ့ရွှေမန်းသူ express နဲ့လိုက်ရတယ်။ဖမော်ထောင်ရောက်အောင်သားကိုမြင့်ကြီးနာကနေလိုက်ပို့ရတဲ့ရဲအရာရှိတွေကမြင့်ကြီးနာဖမော်လန်းတျောက်သားအတွက်ထိုးခိုက်ပါပဲကချင်ရိုးရမနှောပွဲတွေဂျင်းပါလေးရှိတဲ့မနှောကွင်းမြင့်ကြီးနာတက်ကတော့လိမ္မော်ဆိုင်ခင်ရာဘာဆိုင်ခင်ဖယဲဆိုင်ခင်တွေအကြောင်းသားမေသမျသူတို့တိတိလောက်ပြောပြကြတယ်ဗလမင်းထင်တရားဆောက်ထားတဲ့အေယာဝတီမြင့်ကြီးကိုပြတ်တော့သူရဲကောင်းတို့မွေးဖွားရသူရဲကောင်းတို့တင်းချဲ့ရဒီမိမဒိုးရဲ့သွေးတွေဆိုတော့ဒိုးအိမ်သင်ရဲ့ရသဝင်များနဲ့တို့တို့သမီးတချင်းကိုတတိယမိတယ်။ပြီးတော့ခင်ဝမ်းရဲ့အေရော်လေးကြီးလိုက်စမ်းမှခန်းနာတဲ့သူ့ရုပ်သွင်မဟာတဘာဝအရှင်ဗမော်ထောင်ကိုနေ့လယ်3နာရီထိုးခါနေလောက်ရောက်တယ်။အချင်းထောင်တောင်ဝန်ရှိသူတွေဘက်ကသူတို့လှုပ်ရှားရှိတာဆောင်ရွက်ဆရာရှိတာဆောင်ရွက်ပြီးတားနေရမယ့်နေရာကိုပို့တယ်။အတွင်းကန်းဆယ်ပေးဆက်နှစ်ပေနဲ့ချင်းမျက်နှာစာရှောက်လန်15ပေလောက်အကျယ်ရှိတဲ့ငါခံတွဲတိုက်တန်းလျက်တစ်ခုပဲ။သားနေရတာကထိတ်ဆိုးနံပါတ်1အခန်းပေါ့။ဆယ်ပေ12ပေလောက်ခြေခန်းထဲမှာလူ9ယောက်နေရတယ်။ရာသီဥတုကတော့အခုနေပူလာလိုက်အခုမိုးအိုးသွားလိုက်နေပါပဲ။လေကတော့တအားတိုက်တယ်။အေးချောက်ချောက်ကြီး။ညဆိုရင်တော့ခြေအေးတို့ခေါင်းစိုးတို့ဝော့အေးရတယ်။မနေ့အေးရထားမျက်နှာသစ်ပြီးရင်ရေထီးတဲ့လက်ဖြာကလေးတွေဆိုအေးဆက်ထုံချင်းပြီးကြံခဲ့တာခြေဖျားနွေရွက်ဖျားကလေးတွေဆိုလဲအဲ့ဒီအချိန်ပဲဒါတော့နွေပဲရောက်လာလို့ဆိုပဲဒါပေမဲ့ဗမော်ကရာတီဥရုမြတ်တာတဲ့အပိုင်းထဲမှာပါနေသေးတော့တော်သေးတယ်ပြောရမယ်ဒါပေမဲ့တားစိတ်ထင်ပြောရရင်ဆောက်ထူထူကြီးတော့လိုလေဦးမထင်နဲ့ကွမ်းဆောင်ဖလန်ထဲဆောင်လိုဟာမျိုးပေါ့ပြီးတော့ဆေးလိုပဲအခြေကလိုအပ်တာကတော့ဆောက်အုပ်တွေပါပဲအသိဉာဏ်တွေတိုးတက်လာဖို့အတွေးခေါ်ရင့်ကျက်တည်နေလာဖို့လောကဒဏ်ကိုကြက်ကြက်ခံနေဖို့အားလုံးအတွက်စာအုပ်တွေလိုအပ်တယ်မေလောကမှာတန်ဖိုးအရှိဆိုအရာဟာဉာဏ်ပညာပါပဲအဲ့ဒီဉာဏ်ပညာဟာစာအုပ်တွေထဲမှာရှိတယ်မေစာပေဟာလူကိုလူပီတစေတဲ့အရာပါလူဖြစ်ပြီးလူလို့ခေါ်ဖို့ရမထိုက်တန်တာဒရိစံတာတာအစ်စ်ပဲရှိတာဟာရှစ်ဆရာကောင်းတဲ့ကိစ္စဖြစ်တယ်မေဆိုတော့သားကိုထောင်ဝင်စာပို့တဲ့အခါအချားသောအရာတွေထက်စာအုပ်တွေကိုအကြီးကထားပြီးထပ်ပို့ပေးပါမေပြီးတော့သားမမျောလင့်ထားတဲ့အရာတွေရှိတယ်မေအဲ့ဒါကအချိန်တန်လို့အပြင်ပြန်ရောက်တဲ့အခါချရင်အမေရင်ွယ်ထဲမှာနှစ်နှစ်ချက်ချက်တရေလောက်အိတ်ချင်မိသေးတယ်အမေကိုလူကျွေးခွင့်ရချင်သေးတယ်ဘဝမှာဒုက္ခကြောင့်နာကျင်ငိုကျွေးရတာပဲဖြစ်ဖြစ်ဒုက္ခကြောင့်ရီမောပျော်ရွှင်ရတာပဲဖြစ်ဖြစ်အမေမျက်စိရှင်းမှမှာပဲကြုံချင်မိသေးတယ်အဲ့ဒီတော့အမေရဲ့ဂျမ်းမကြီးကိုအထူးဂရုစိတ်ပါအမေ။ဒါအတွက်ကိုလည်းဘာမှစိတ်ပူမနေပါနဲ့။ဒါအဆင်ပြေဂျမ်းမလည်းရှိပါတယ်။ဒါကိုလက်မတွေ့နိုင်လို့ဆိုပြီးတော့လည်းစိတ်ထိခက်မနေပါနဲ့။အမေရဲ့ချစ်ချင်းမေတ္တာနဲ့တင်ဒါအတွက်အရာရာပြည့်စုံပါတယ်။အမေကိုချစ်တဲ့ဒါငယ်ညီမင်းဆက်